ခုတင်ဆက်ပေးမယ့်သတင်းကတော့ EU မှာမြန်မာနိုင်ငံအပေါ်ကုန်သွယ်မှုအထူးခွင့်ရေးပြန်လည်ပေးအပ်ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥရောပသမဂ္ဂ EU ကမြန်မာနိုင်ငံရဲ့ပြုပြင်ပြောင်းလဲမှုတွေကိုအထောက်အကူပြုစေဖို့ကုန်သွယ်မှုအထူးခွင့်ရေးပြန်လည်ပေးအပ်ခြင်းကိုဇွန်လ12ရက်နေ့ကဆုံးဖြတ်လိုက်တယ်လို့သတင်းရရှိပါတယ်။မြန်မာနိုင်ငံဟာ EU ရဲ့ကုန်သွယ်မှုအထူးခွင့်ရေးကိုအရင်ကရရှိခဲ့ပြီးအာဓမ္မခိုင်းစေမှုတွေကြောင့်1998ခုနှစ်ကစပြီးအဆိုပါအခွင့်အရေးကိုပိတ်ပင်ခံခဲ့ရတာဖြစ်ပါတယ်။ဒီလိုပေးအပ်ခြင်းဟာလက်ရှိအစိုးရပြုပြင်ပြောင်းလဲမှုများအရာပြန်လည်ပေးအပ်ခြင်းဖြစ်တယ်လို့သိရပါတယ်။မြန်မာနိုင်ငံကိုပိတ်ပင်ထားတဲ့အခွင့်အရေးတွေပြန်လည်ပေးအပ်ဖို့ EU ဥက္ကဋ္ဌတာဝန်ယူထားတဲ့အိုင်ယာလန်နိုင်ငံဝန်ကြီးနဲ့ဥရောပပါလီမန်ဥက္ကဋ္ဌတို့ကပူးရွေးလက်မှတ်ရေးထိုးခဲ့တာဖြစ်ပါတယ်။ EU အနေနဲ့သမ္မတဦးသိန်းစိန်နဲ့အဖွဲ့ဥရောပ၅နိုင်ငံကိုတွားရောက်ခဲ့တဲ့ခရီးစဉ်အပြီးဧပြီလကတည်းကလက်နက်ရောင်းဝယ်မှုကလွဲပြီးကြံပိတ်ဆို့အရေးယူမှုများအားလုံးဖယ်ရှားပေးဖို့သဘောတူညီခဲ့ပါတယ်။ EU ဟာကုန်သွယ်မှုအထူးခွင့်ရေးကိုဖွံ့ဖြိုးတဲ့နိုင်ငံ28နိုင်ငံကိုပေးအပ်ထားခြင်းဖြစ်ပြီးအခွန်လျှော့ပေါ်ခွင့်နဲ့ကုန်စည်များကိုသာတတ်မှတ်ခွဲရန်တင်ပို့ခွင့်များပေးအပ်တာဖြစ်ပါတယ်။ EU ရဲ့မြန်မာနိုင်ငံအပေါ်ကုန်သွယ်မှုအခွင့်အရေးပြန်လည်ပေးအပ်ဖို့ဆုံးဖြတ်ခဲ့တာကိုကြိုဆိုကြောင်း Britain အစိုးရ International Development ဝန်ကြီးကထုတ်ဖော်ပြောကြားခဲ့ပါတယ်။ဒီလိုဆုံးဖြတ်ခဲ့တာဟာသတင်းကောင်းတစ်ရပ်ဖြစ်ပြီးမြန်မာနိုင်ငံရဲ့စီးပွားရေးတိုးတက်ဖို့နှင်းများစွာဖြစ်ပေါ်ခဲ့တဲ့ဆင်းရဲနွမ်းပါမှုနှုန်းတွေကနေရုန်းထွက်နိုင်မှုကုန်သွယ်မှုနဲ့ပြည်ပပို့ကုန်တိုးမြှင့်နိုင်မှုဟာအလွန်ရေးကြီးတယ်လို့ဆက်လက်ပြောကြားခဲ့ပါတယ်ရှင်။